ဒီနေ့ညမှာယနေ့ရလက်ဆောင်လေးတစ်ခုတော့ကျွန်တော်မိတ်ဆွေများပြောပြခြင်းပါတယ်เนาะအဲ့ဒါတော့ဘာလဲဆိုတော့အလွန်ငွေကြီးလက်လာပါနဲ့ပတ်သက်လို့ခက်ခဲနေတယ်ဆိုရင်အဲ့ဒီကုသိုလ်လေးတစ်ခုလုပ်တာကျွန်တော်အချိန်အတောင်အတောင်တော်တော်များများအလွန်ချောမွေ့အဆင်ပြေသွားတယ်เนาะငွေကြီးနဲ့ပတ်သက်တဲ့ကိစ္စအခုတပြင်းအခက်အခဲဖြစ်နေတယ်လက်ထဲကငွေဝင်လာမှကိုဖြစ်မယ်ငွေနဲ့ပတ်သက်တဲ့ကိစ္စအခုကိုအဆင်ပြေမှဖြစ်မယ်ဥမာတခါပြပြကိုကသူများကိုကျွေးပြန်ဆမ်းမယ်အဲ့ကျွေးပြန်ဆိုင်တခုကိုပတ်ဆံပေးမှရှိတယ်ဒါပေမဲ့ဟိုလူပတ်ဆံကျွေးမဆောက်ဘူးဆိုကိုဒီဘက်မှာလည်းပြဿနာတက်မယ်ငွေကြီးနဲ့ပတ်သက်လို့တကယ့်ကိုနော်တိုင်ပင်ကိုက်ချင်းဆိုရတဲ့အချိန်မျိုးတွေဒါမှမဟုတ်ပတ်ဆံကိုတခုကဝင်လာမှပဲဖြစ်မယ်အာတင်းနာနေကြလို့ရှိရင်တော့ငါစာကြုတ်ချုပ်တာတာခြံခွက်ကြံတဲ့ငွေခြေရတော့မယ်အခုကစနေနေ့ရောက်နေပြီဂျာမာတရက်ပဲရှိတော့တယ်နော်အဲ့လိုပတ်စံအရေးပေါ်ဖြစ်နေပြီအရန်ကိုလိုအပ်နေပြီလိုအပ်နေပြီပေါ့နော်အရန်ကိုလိုအပ်နေပြီအဘမင်းသိငါရဲ့နှီးပါငွေချင်းနဲ့ပတ်သက်လို့လက်တော်တော်အခက်ခဲကြုံနေအဘအဲ့နှီးလေးလိုလိုက်တာနဲ့အလွန်အဆင်ပြေတယ်အလွန်ကိုအောင်မြင်တယ်အလွန်အဆင်ပြေတယ်အလွန်ကိုအောင်မြင်တယ်နော်အလွန်ကိုအောင်မြင်တယ်အလွန်ကိုလည်းထူးဆန်းတယ်ကျွန်တော်လည်းအကျဉ်းတော်များများလုပ်ဘူးတယ်အောင်မြင်တယ်ကျွန်တော်မိတ်ဆွေများကိုလည်းအိုင်နီလန်လေးပြောပြပေးဘူးလေအောင်းမြင်တယ်ဘယ်တက်ရောက်ဖယ်ဖြစ်နေနေဘယ်နေသားသမီးပဲဖြစ်နေနေဘယ်နေရာမှာပဲဖြစ်နေနေဘယ်တိုင်းမိမှာပဲဖြစ်နေနေအဲ့နီကိုဆောင်ရွက်လိုက်ရင်ဘလုံးအဆင်ပြေတယ်ပတ်စံကိစ္စချေချောမောဖြစ်သွားတယ်နော်အဲ့ဒါဘာလဲဆိုတော့မှုရင်းနဲ့ဆုံးကတ်တာမှုရင်းနဲ့ဆုံးကတ်တာအာလွယ်လိုက်တာပေါ့နော်မှုရင်းနဲ့ဆုံးကတ်တာဒါပေမဲ့သူကစနစ်တကျလုံးမယ်ဆိုရင်အဆင်ကြီးနှစ်ခုရှိအဲ့ဒါဘာလဲဆိုတော့မှုပွင့်လေးဝယ်ရတယ်မင်းနဲ့စတော်တော်လေးမှာဝယ်ရတယ်မှုပွင့်လေးဝယ်ပြီးရေးစေးရတယ်ပေါ်အလုံးလေးတွေမဟုတ်အပွင့်လေးတွေဝယ်ရတယ်။ပိုပွင့်လေးတွေဝယ်ရေးစိပြီးတော့ပကံလေးနဲ့ထည့်ရတယ်။ထည့်ပြီးတော့အရင်ဆုံးဖင်ရအောင်ပိုပန်းပိုပန်းပွင့်လူတန်းမှလည်းဖင်ရအောင်ပိုပန်းပွင့်နော်ပန်းလူဆိုတော့ပကံလေးနဲ့ထည့်လူလူကောင်းလားမမင်းနဲ့မြက်ထန်သမားမြက်ရှိဆုံးဖင်ရအောင်လွှဲတာပလင်ဖြစ်သွားတယ်။မိတ်ဆွေတို့ကမှုတပကံလှူလိုက်အောင်လည်းဘလို့အကျိုးထူးသွားမလဲဆိုတော့တကယ်လူကြည့်မှသိဘူး။မှုကမကြွားသေးဘူးမချက်သေးဘူးအစိမ့်လိုက်တယ်။ပိုလေးတပကံလူလူပြီးရင်ပိုပွင့်လေးတွေလူပြီးရင်ကျွန်တော်တို့မှလည်းအရန်ပျော်ရွှင်သွားသူမှုရတဲ့မျက်နှာလို့ပြောတယ်။အလွန်ပျော်ရွှင်ဝင်ကောင်းတဲ့စကားပေါ့နော်။ပျော်ရွှင်ကောင်းတဲ့ဝိဇ္ဇာစကား။အဲမှုပွင့်တပကံလူပြီးရင်ဤမှုပန်းပွင့်လူတန်းရတော့ကြောင့်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စအားလုံးအဆင်ပြေရပါစေခင်ဗျာ။ဟာရဖို့ကိစ္စဆိုရင်ရပါစေ၊ပေးဖို့ကိစ္စဆိုရင်ပေးနိုင်ရပါလိမ့်။သူ့လူပြီးသွားလို့ရှိရင်ကျွန်တော်တို့ကမင်းနဲ့စောစောလူရယ်နော်။10နာရီကြော်ပြီးဆိုရင်စွန့်မယ်။10နာရီကြော်ပြီးဆိုရင်စွန့်မယ်။10နာရီနဲ့17နာရီအတွင်းထဲမှာမှုကိုကြော်မယ်။ပေါ်ကြော်တာတော့ငရုတ်တိကျတော့နဲ့တတ်တို့ကြော်ပဇွန်ရထဲကြော်လို့ရလာတဲ့ကြော်မေးတဲ့ကြော်ပေါ့ပူကြော်ဖြစ်သွားဖို့မှုရင်းဖြစ်သွားဖို့အရေးကြီးတယ်ကျွန်တော်တို့ကတော့ပူအင်းချက်တာဖြစ်တဲ့အတွက်စီပြန်ရင်ကြံလေးကြော်ချက်ပြီးတော့အဲ့ဒါလေးနဲ့စွန်းပေါ်မှာတင်လိုက်တာတခါလေစွန်းပကံနဲ့ခုပူကြော်ပြီးသားကြီးတင်ပြီးတော့တောက်တော်ကြီးတစ်ခွန်းနဲ့ဖျားကိုစွန်းကတ်လိုက်တယ်အဲ့ဒါ10နိုင်နဲ့17နိုင်ကြာသမင်းနဲ့စွန်းနဲ့ချက်ပြီးမှုရင်းနဲ့ချက်ပြီးကတ်ပြီးသွားတယ်အဲ့လိုကတ်ပြီးရင်လည်းငွေကြီးနဲ့ပတ်သက်တာအဆင်ပြေပါလိမ့်ဆူတောင်းတယ်ပြီးတော့12နာရီကျော်တော့အဲ့မိုးရင်စွန့်ပြီးတော့စားတယ်။တေချာကြနာတင်းရဲလုတ်ကြည့်ပါ။အားရရင်တင်းရဲလောက်လုတ်ကြည့်ပါ။အလိုလိုကိုပဲငွေကြီးနဲ့ပတ်သက်တဲ့လမ်းကြောင်းပွင့်လာဖို့အခွင့်အလမ်းပေါ်လာတယ်။ငွေကြီးနဲ့ပတ်သက်တဲ့ကိစ္စဆိုတော့အဆင်ပြေသွားတယ်။အဲ့တော့နော်။အဲ့တော့ဗျာမဝင်လာဘူးဆိုလည်းမရှုံးပါဘူး။ပြီးရင်ကောမိုးရင်နဲ့တင်းစားရတာပဲနော်။ကဲတော့ဒီနေ့ညကျွန်တော်မိတ်ဆွေများငွေကြီးနဲ့ပတ်သက်နေတဲ့ကိစ္စအတွက်ရဖို့ပေးဖို့လုတ်ဖို့ကိုင်းဖို့အခက်အခဲဖြစ်နေတယ်ဆိုရင်အဘမင်းသိန်းကမှားသွားတယ်လို့မိုးရင်းနဲ့ဆုံးကလိုက်ပါငွေကြီးကိစ္စတွေအားလုံးမှုရတဲ့မျက်နှာလိုပျော်ရွှင်စရာတွေနဲ့ကြုံတွေ့ရပြီးအမှန်တကယ်စိတ်ချမ်းသာပါလိမ့်မယ်နော်ကဲအားလုံးကျေနပ်နိုင်နေမယ်လို့ညွှန်လိုက်ပါတယ်